Hello အားလုံးမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တော့သူရပါဒီနေ့ကျွန်တော်ရွေးချယ်ထားတဲ့ cocktail လေးကတော့ classic cocktail တစ်မျိုးဖြစ်တဲ့ tequila sour cocktail လေးပဲဖြစ်ပါတယ်ခင်ဗျာ tequila sour cocktail တွေပါဝင်မဲ့ပစ္စည်းလေးတွေကတော့ Seva tequila lemon juice simple syrup white အတို့ပဲဖြစ်ပါတယ်ခင်ဗျာ okay ဗီဒီယိုလေးကိုစလိုက်ရအောင်ပထမဦးဆုံးခွက်ကိုရေခဲရိုက်ရပါမယ်ခင်ဗျာSeva tequila 45 ml ထည့်ပါမယ်Lemon juice 50 ml ထည့်ပါမယ်Simple syrup 20 ml ထည့်ပါမယ်Okay, dry cherry ရင်ရှိုက်လိုက်ရအောင်dry cherry ရှိုက်ပြီးသွားရင်ရေခဲထည့်ပြီးနောက်တစ်ခါလောက်ထပ်ရှိုက်လိုက်ရအောင်garnish လေးထည့်ပါမယ်ဒါလေးကတော့ classic cocktail တစ်မျိုးဖြစ်တဲ့ tequila sour cocktail လေးပဲဖြစ်ပါတယ်ခင်ဗျာကျွန်တော်ရဲ့ channel လေးကိုလည်း like and subscribe လုပ်ပေးခဲ့ကြဖို့မြတ်တာရက်ခံပါတယ်ခင်ဗျာ okay ဗီဒီယိုလေးကတော့ဒီလောက်ပါပဲခင်ဗျာနောက်ဗီဒီယိုမှာပြန်တွေ့ကြရအောင်